လူငယ်တွေအနေနဲ့ပညာသင်ကြားမှုငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ခွင့်နဲ့မွေးရစေဝအန်ရီတွေကိုကာကွယ်ဖို့ဆိုပြီးမွန်ပြည်နယ်မော်လမြိုင်မြို့မှာကျင်းပခဲ့တဲ့တိုင်းရင်းသားလူငယ်များနှီးနှောဖလှယ်ဝဲကနေသဘောထားထုတ်ပြန်ခဲ့ပါတယ်ဦးကျော်စိုးရဲ့သတင်းပေးပို့မှုမှာရှုစားနိုင်ပါတယ်ခင်ဗျာ မော်လမြိုင်မြို့ကရှင်မြို့တောင်ဟိုတယ်မှာကျင်းပနေတဲ့တိုင်းရင်းသားလူငယ်များနှီးနှောဖလှယ်ဝဲကနေပြီးအောက်တိုဘာလ၁ရက်နေ့ကသဘောထားကြေညာချက်ထုတ်ပြန်ခဲ့တာပါလူငယ်နဲ့ပညာသင်ကြားမှုငြိမ်းချမ်းရေးလုပ်ငန်းစဉ်မှာပါဝင်ခွင့်နဲ့မွေးရစေဝအန်ရီကိုကာကွယ်တားဆီးဖို့ဆိုတဲ့ချက်တွေကိုမြန်မာနိုင်ငံနှစ်ကတက်ရောက်လာတဲ့တိုင်းရင်းသားတွေပေါ့နော်သူတို့ဒီအကြောင်းမှာသူတို့ပြည်သူမ
ကျမတို့ကလူရှိကိုလူကွယ်ပေးသွားမယ်ဘလူတိုက်ဖြစ်ပေးသွားမယ်ဆိုတဲ့ဟာကိုအဲ့လိုကျမတို့လည်းနံပါတ်3ဝင်အောင်ဆက်ပြီးကျမတို့ပြောချင်ပါတယ်အခုရှင်တွေဘက်ကလည်းချမလိုက်တဲ့လုပ်ငန်းရှင်တွေကိုရှစ်လမဲ့နိုဝင်ဘာလ10ရက်နေ့မှာညညတော့တိုင်းသားလူငယ်များဖော်ရန်ဖွဲ့စည်းပြီးမှသာအကောင့်ထက်ပေါ်မှာဖြစ်ပါတယ်ဖွဲ့စည်းမဲ့ပုံရံမှာတိုင်းသားလူငယ်ဖွဲ့တွေကတစ်ဖွဲ့
တွေနဲ့လူမှုဖွဲ့စည်းတွေကိုပိတ်ပုတ်ပြီးဝိုင်းဝန်းလှုပ်ဆောင်သွားဖို့ထုတ်ပြန်ချက်တွေကိုပိတ်ပုတ်သွားမှာဖြစ်ပါတယ်ကျွန်တော်များတော့ဖြင့်ကျွန်တော်ဒီဘက်ကနေတိုက်သွင်းတဲ့ဟာကိုကျွန်တော်လိုက်လုပ်ပြီးရယ်ဆိုတော့ရှားပါတယ်အစိုးရဘက်ကနေလိုက်ပြီးတော့ကောင်းတယ်ပေါ့ပြီးတော့လိုက်ပြီးတော့ပန်းပူပြီးတော့ဆိုတော့နေပါတယ်ဒါပေမဲ့ပဲကျွန်တော်ဒီဟာကျွန်တော်လုပ်ရမယ့်ကိစ္စဖြစ်တဲ့တော့ဆက်ပြီးတော့လုပ်ရမှာပေါ့ตุ้นเสียชื่อเลยสุดเลยเสร็จแล้วตุ้นยามมาก็ตรุไล่ไม่หลบไปแล้วจนไม่หลบดอกผู้สุดเนาะจนอะกองน้องอ่ะจ่าทัวร์มาสุดแล้วสุดแล้วจนตรุไล่ไม่หลบไปดอกมาไล่ไม่หลบไปได้เคสเอาเสร็จแล้วถ้าตุ้นยามมาအခုကျင်းပကြတဲ့တိုင်းသားလူငယ်များနီနော့ဖလေဘဲကိုစက်တင်ဘာ29ရက်နေ့ကနေအောက်တိုဘာ1ရက်နေ့ထိ3ရက်ကြာကျင်းပခဲ့ပြီးမြန်မာနိုင်ငံနှက်ကတိုင်းသားလူငယ်ဖွဲ့စည်းတွေအမျိုးသမီးဖွဲ့တွေကျောင်းသားသမဂ္ဂဖွဲ့တွေနဲ့နိုင်ငံရေးပါတီအရက်ပဲဖွဲ့စည်း30ကလူငယ်ကိုယ်စားလှယ်တရားကျော်တက်ရောက်ဆွေးနွေးခဲ့တာပါ။ဟောတော့လည်းဆိုဒီညာနဲ့ချိန်ပြီးတော့နောက်တော့ကိုစားပြုမှုအများကြီးနဲ့လာပြီးတော့တို့ရဲ့တွေးရှိချက်တွေလက်ရှိဖြစ်ပေါ်နေတဲ့တို့ရဲ့ဖြစ်စဉ်တွေကိုတို့ကဒီမှာဆုစီပြီးတော့တင်ပြဆွေးနွေးတယ်ဥပမာသက်ရှိရတဲ့အကောင်းဆုံးရလတ်တယ်သူတို့ကအတန်ထုတ်ရမယ်ကျွန်တော်တို့ဒါလုပ်တယ်ကျွန်တော်ဒါလို့ရှင်တယ်ဒါလုပ်ပြီးမှကျွန်တော်တို့ပူပေါင်းဆောင်ရွက်ဖို့တလို့ရှိပါတယ်ဆိုတဲ့ဟာကတော့ကျွန်တော်တို့ကသက်ဆိုင်ရတယ်တိအောင်ကျွန်တော်တို့ကပြောဖို့တောင်းဖို့ရှိတယ်ဒါပေမဲ့ပြောပြီးတော့ပြီးသွားတယ်ပြောပြီးတော့ပြီးသွားတယ်ဘာမှလည်းနောက်ပိုင်း action တွေမပါလာဘူးလေဒီလိုမျိုးဖြစ်မပြင်းနေမှာကျင်းပခဲ့တဲ့တိုင်းသားလူငယ်များနှိမ့်တော့ဖလဲဘဲကိုတိုးတက်တော်မောလူငယ်များအစည်းအရုံး MYPO ကဥဆောင်ကျင်းပခဲ့တာဖြစ်ပါတယ်ခုလိုနှိမ့်တော့ဖလဲဘဲကိုတိုင်းနယ်ပြည်နယ်အနှံ့မှာလဲလာမယ့်နှစ်တွေမှာဆက်လက်ကျင်းပသွားဖို့ရှိပါတယ်ကျွန်တော်ကျော်စိုးပါခင်ဗျ